Okay ဒီတခါကျွန်တော်တို့က table ဆွဲပြီးတော့ table တွေကို data ထည့်မယ်ပေါ့နော်အဲဒီတော့ထုံးစံတိုင်း insert တွေကိုသွား table ကိုတစ်ချက်နှိပ်မယ်ပေါ့နော်အဲ့တော့ကိုလိုတလောက်လေးကျွန်တော်တို့ဆွဲကြည့်မယ်အဲ့ဒါဆိုရင် table လေးကအထက်မှာ cursor လေးလောက်ကဖြစ်နေအဲ့မှာမိတ်ဆွေတို့ရဲ့ကွန်ပျူတာတွေက keyboard မှာ tab key လေးရှိရနော်သူ့ကိုခုံရင်အဲ့လိုခုံလို့ရတယ်နောက်ပြီးတော့ arrow key လေးနဲ့လည်းရွှေ့လို့ရတယ်နော်အပေါ်ရွှေ့ခြင်းအောက် arrow အောက်ရွှေ့ခြင်းအောက်ကိုထိုးနေတယ် down arrow up arrow ပေါ့နော်အဲ့လိုလေးနဲ့သွားမယ်ပေါ့အဲ့ဆိုရင်ကျွန်တော်ကဒီမှာဘာရေးမှလဲဆိုရင်ကျွန်တော်တို့အပေါ်ကတိုင်ပြီးတော့ကျွန်တော်တို့ row တစ်ခုကိုခေါ်ပြီးတော့ insert row အပေါ်ပေါ့နော်တစ်ခုကိုခေါ်မယ်ဒီကောင် select ပေးပြီးတော့ကျွန်တော်တို့ပေါင်းလိုက်မယ်ပေါင်းမယ်ဆိုတော့split cell mat cell ပေါ့နော် mat cell mat cell ဆိုတော့ကျွန်တော်တို့ပေါင်းလိုက်ပြီပေါ့ပေါင်းလိုက်ပြီးတော့ဘာရေးမှလဲဆိုရင်ကျောင်းသားရမစင်ရင်ပေါ့နော်ဒီမှာလိုပဲထည့်ကြည့်မယ်ရမလားမရဘူးပေါ့နော်မရစာသားတွေကမှားနေတယ်များတယ်အဲ့တော့ student map ပေါ့နော် student student marks student marks ကျောင်းသားရမှတ်များပေါ့နော်ကျောင်းသားရမှတ်များဆိုတော့ကျွန်တော်တို့ဒါလေးကို center လေးထားခြင်းနဲ့ဘယ်လိုလုပ်မလဲဒီမှာcenter လေးပြောင်းသွားရင်နော် center ပြောင်းသွားပြီအဲ့ဒီတော့ပြီးရင်ကျွန်တော်တို့ကဒီမှာကျတော့စင်ပေါ့နော် no ပေါ့ခဏစင်စားမယ်ဒီဘက်ကပါထားမလဲဆိုလို့ရှိရင်မြန်မာပေါ့နော်ကျွန်တော်ဘာလို့ asset လေးထည့်လိုက်တာလဲဆိုတော့အရင်တော့မြန်မာနဲ့ရိုက်ထားဘူးလို့နော် auto correct option ကြောင့်မပြောရသေးကျွန်တော်မြန်မာလို့ရိုက်လိုက်တာနဲ့မြန်မာနဲ့ပတ်သက်ပြီးနောက်ကရိုက်ထားရဆိုလို့ရှိရင်စပေပါတစ်ချက်ပို့လိုက်တာနဲ့နောက်ကရ auto ဖြည့်တာအဲ့ဒါလေးတွေမပြောရသေးနော်ထားပါတော့မြန်မာနောက်ပြီးတော့ဗာတော့နော်အင်္ဂလိပ်ပေါ့အင်္ဂလိပ်မြန်မာအင်္ဂလိပ်နောက်ပြီးတော့ဗာထည့်အောင်နော်မြန်မာအင်္ဂလိပ်မှသင်ချပေါ့ MATH math ပေါ့နော်ထားလိုက်ပါတော့ math အဲ့တော့ physics က PHY တူကောက်ပဲရေးလိုက်တော့မယ် chemistryက CHEM okay ဒီဘက်ကဗာထည့်မယ် DOT တူတယ်ပေါ့နော်တူတယ် DOTA တူတယ်ဒီစလုံးကတီးနေokay ဒါဆိုနည်းနည်းလေးမြင်ရမယ်လို့ထင်တယ်နော်တူတယ်ဒီဘက်ကတော့ဘာညာတရကပေါ့အဲ့တော့ဒါကိုဘာမလို့ရှင်လဲပိတ်လိုက်လို့ဖြတ်လိုက်လို့ရတာပေါ့နော်အပေါ်မှာ right click နှိပ်ပြီးတော့ delete cell column delete column ပိတ်လိုက်ထားပါတော့ဒီဘက်ကတိုင်းပြီးတော့ကျွန်တော်တို့ဒါကနည်းနည်းနိုးကနည်းနည်းလေးကြီးနေတယ်ဆိုတော့ဒီကောင်ဒီလိုလေးယူလိုက် sorry ကုန်းမပါပဲနဲ့ဟိုလိုဖြစ်ဒါဆိုကုန်းပါလိုက်ဒီလိုလေးမျိုးလေးဖိပြီးတော့ဆွဲလို့ရမယ်နော်သူကနှစ်ဖက် arrow လေးပေါ်လာလို့ရှိရင်အဲ့လိုမျိုးလေးလုပ်လိုက်နှစ်ဖက် arrow မပါ
မပေါ်ရင်မရဘူးပေါ့နော်ဟောဒါဆိုလို့ရှိရင်ရရတာဆိုလွယ်ပါတယ်နော်โอเคအဲ့ဆိုရင်ကျွန်တော်တို့ကဏ္ဍစဉ်လေးထည့်မယ်ပေါ့မြန်မာစာ student နာမည်တော့မထည့်လိုက်ရဘူးเนาะဒါ student name တော့ဘာလို့ထည့်လို့ရရပေါ့ထားပါတော့ကျွန်တော်တို့ data ကိုဒီတိုင်းပဲထည့်ကြည့်မယ် sorry ဒါ under ခေါက်လိုက်တယ်နံပါတ်နဲ့ upload ရအဲဆိုရင် data လေးတွေထည့်ရမယ်လို့ထင်ပါတယ်ကျွန်တော်တို့ကဏ္ဍဘက်က arrow လေးကိုနိုင်တက်ခုံသွားလိုက်မယ်ပေါ့နော်တက် key ကိုခုံရင်လည်းရလိုက်မယ်ပေါ့နော်တော့ရိုက်မယ်ပေါ့နော်မြန်လေးဖြည့်လိုက်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ data လေးတွေထည့်လိုက်လိမ့်မယ်လို့ထင်တယ် student map ပေါ့နော်ဒါဆိုလို့ရင်နောက်ဗီဒီယိုပိုင်းမှာဒီအရာလေးကိုထပ်ပြီးတော့ဘယ်လိုပြင်ဆင်တာလေးတွေ design layout လေးတွေထည့်တာလေးတွေကိုပြောမှာနော်ဒီ tool လေးနဲ့ပြင်တာလေးကိုပြောမယ်အခုဗီဒီယိုကတော့ဒီလောက်ပါပဲ